လာပါရှင့်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလနှည့်ရက်နေ့အထက်လွတ်အစီအစဉ်လေးကိုစတင်နေပါပြီဒီအစီအစဉ်ကတော့ဒိုင်းနတ်ဒေတာရီတဲကသတင်းတွေဒိုင်းသားတွေရဲ့အထန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နေရှင်မြန်မာစံတော်ချိန်ညနေ9:15မိနစ်ကနေညနေ9:30ခွဲထိလိုင်းတူ66မီတာ61.3မီတာဟတ်စ်မှာမဖျူနားထောင်းနေပါတယ်ကျွန်မအာမီပါ ဒီနေ့တရင်ွေထဲမှာတော့အာနာသိမ့်ပြည့်နောက်ပိုင်းအမျိုးသမီး2600ကျော်ဖန်ဆီးခံခဲ့ရပါတယ်။မိုးပြည့်မြို့နယ်မှာတော့လူကြီး6ယောက်လက်နဲ့ကြီးထိမှန်ပြီးကလေး3ယောက်မျိုးမြုပ်မှိုင်းချောင်းဒဏ်ရာရသွားပါတယ်။သတင်းလွာရီထဲမှာတော့ရွှေခိုင်ပြည်နယ်မောင်တော့မြို့နယ်မှာရွာသားအချင်းချင်းရန်ဖြစ်ရကရွာသားတယောက်ကတနက်နဲ့ထုတ်ပြီးတော့ပြစ်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်ရှမ်းပြည်နယ်မြောက်ပိုင်းမှာလက်နက်ကန်အဖွဲ့အစည်းတွေရဲ့အခွန်အကောက်တွေကြောင့်လုပ်ငန်းရှင်တွေဘလူမျိုးအခက်တွေ့နေကြတဲ့လေဆိုတာနဲ့စစ်ကောင်စီရဲ့ပို့ကော ရန်ငွေ60ရာဂိုင်လုံးကို24နာရီအတွင်းဒေါ်လာနဲ့တတ်မှတ်နှုန်းအတိုင်းလဲရမယ်ဆိုရဲအမေထုတ်ပြရနောက်ပိုင်းရောဘာဈေးကွက်မှာ bari ဖြစ်ကုန်ပါတည်းဆိုတာတွေကိုကြားကြရမှာပါအခုတော့သတင်းတွေကိုကျွန်မနေအတူစိုင်းမုန်းငတ်နေတင်ဆက်ထားပါတယ် နိုင်ငံတော်မှစစ်တပ်ကအာဏာသိမ်းတဲ့2023ခုနှစ်ဖေဖော်ဝါရီလတရက်နေ့ကနေအခုနှစ်နိုဝင်ဘာလကွန်ထီဖန်းစည်းခံရတဲ့အမျိုးသမီး2600ကျော်ထီရှိလာတယ်လို့မြို့မအမျိုးသမီးတမဲကာကမနေ့ကသတင်းထုတ်ပြန်လိုက်ပါတယ်။မြို့မအမျိုးသမီးတမဲကာရဲ့ထုတ်ပြန်ချက်အရဖန်းစည်းခံထားရတဲ့အမျိုးသမီးတွေထဲမှာ 240ကြောကိုစစ်ကောင်စီကထောင်တွင်တရားရုံးတွင်မှပြစ်ဒဏ်စီရင်ခဲ့ပြီးဖြစ်တယ်လို့သိရပါတယ်စစ်ကောင်စီကပြစ်ဒဏ်ချမှတ်ထားတဲ့အမျိုးသမီးတွေထဲမှာဒေရန်ချမတ်ခံရတဲ့အမျိုးသမီး6ဦးရှိပြီးတက်တက်တွန်းချမတ်ခံထားရသူကတော့11ဦးရှိတယ်လို့ဆိုပါရယ်အာနာသိန်းကာလအတွင်းမှာအမျိုးသမီး350နုဦးတေသုံမှုရှိနေပြီးအမျိုးသမီးတွေဟာစစ်ကောင်စီတရက်လေးကြောင်းတိုက်ခိုင်းမှုအပြင်လက်내ကြီးပြစ်ခတ်မှုတွေကြောင်းတေသုံခဲရတာလို့ထုတ်ပြန်ချက်မှာဖော်ပြထားပါရယ် ရှမ်းပြည်နယ်တောင်ပိုင်းဖဲ့ခုံမြို့နယ်မိုးပြဲမြို့မှာတော့စစ်ကောင်စီရဲ့လက်နက်ကြီးရန်တမ်းပစ်ခတ်မှုကြောင့်အရက်သား6ရက်ထိကြိတ်တန်ရာရရှိခဲ့ပြီး မောပြင်းမြုပ်ခံကလေး၃ရောက်မြေမြုပ်မိုင်းနှင်းပြီးတော့ဒံရရရှိသွားပါတယ်။နုဝင်ဘာလာအတွင်းမောပြင်းမြုပ်ခံကလေး၃ရောက်မြေမြုပ်မိုင်းနှင်းပြီးတဲ့အပြင်ဖဲခုံမြုပ်နယ်တွေကကလေး၂ရောက်အယက်သားအမျိုးသမီး၂ရောက်အမျိုးသား၂ရောက်တို့ထိခဲ့ဒံရရရှိခဲ့ကြတာဖြစ်ပါတယ်။နုဝင်ဘာလာ၂၈ရက်နေ့ကနေ30ရက်နေ့အထိသုံးရက်တာအတွင်းမှာစစ်ကောင်စီကဖဲခုံမြုပ်နယ်အနောက်ဘက်ကမှရှိတဲ့ပြည်သူတွေနေတဲ့ရရွာတွေတဲကိုလက်နက်ကြီးတွေနဲ့ရန်တန့်ပစ်ခတ်ခဲ့လို့အခုလိုမျိုးဒေသခံတွေဒံရရရှိ သွားတာပါဓာတ်အပြင်မိုးပြင်းမြို့နယ်မှာလည်းစစ်ကောင်းစီကအကင်းပုံးတွေချထားပြီးတော့ဖြတ်တန်းသွားလာတဲ့သူတွေကိုတက်မှတ်စစ်ဆေးနေတဲ့အပြင်ည9နာရီကနေမနက်9နာရီအထိလုံးဝဖြတ်တန်းသွားလာခွင့်မပြုဘူးလို့ဆိုပါတယ်စစ်တကအန္တသိမ့်ပြန်နောက်ပိုင်းဖဲ့ခုံမြို့နယ်ထဲမှာစစ်ကောင်းစီကအောက်တိုဘာလနဲ့နိုဝင်ဘာလအတွင်းတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်းစီဘက်ကနေတစ်ဖက်သက်လက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေတာပဲဖြစ်ပါရွှင် ကရင်ပြည်နယ်မြဝတီမြို့မှာအာဝါတေးလောင်ကစားဝိုင်းတွင်ကြည်ကြပြန့်ပြန့်ဖွင့်လက်ကစားလာကြပြီးလာရောက်လောင်ကစားတဲ့သူတွေလည်းအရင်ကငုံကထက်ပုံမှုများပြားလာတယ်လို့မြဝတီမြို့ခန့်တုံးကပြောပါရဲမြဝတီမြို့ပင်မချမ်းတောင်ရင်မြကနဘေးတရှိောက်နေချားဆောင်တပ်ပြည် GF တပ်ဖွဲ့ပိုင်းကာစီနိုလောင်ကစားရုံအများအပြားရှိနေတဲ့အပြင်မြဝတီမြို့တွင်ရှိရင်အမတ်လေးရွက်တော်ရကြောင့်နောက်ဖက်ချမ်းအာဝါတေးလောင်ကစားဝိုင်း ငါပိကဲမအသေးစားလောင်ကစားရုံတွေအပြင်ဖေးဝိုင်းတွေကလည်းအများဆုံးရှိလာတယ်လို့ပြောပါရဲမြောက်တီမြို့မှာအာဝတီလောင်ကစားရုံခုနှစ်ရုံရှိလာနေပြီးတော့အမတ်လီတော်ရကျောင်းပတ်မှာတော့အင်္ဂလုံဝိုင်းတွေပိုများလာလို့ကစားတဲ့သူတွေလည်းစက်တင်ဘာလနောက်ပိုင်းအရင်ကထက်ကို၂ဆလောက်ပိုများလာတယ်လို့ဒိရခန်တူက KIC ကိုပြောပါရဲ ညဆယ်နေအချိန်လောက်ဆိုရင်စစ်ကောင်စီစစ်ကားတွေကနာနဲ့9နိုင်အထိအပြစ်မထွက်ရဆိုပြီးကားတွေလိုက်អော်တဲ့အချိန်ကစပြီးလောင်ကစားဓမားတွေကအပြစ်မထွက်တော့ပဲလောင်ကစားယုံထဲမှာပဲမိုးလင်းပောက်ထိလောင်ကစားကြာတာပါအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်ကရပ်တန့်ထားခဲ့တဲ့ရခိုင်ပြည်နယ်တောင်ကုန်းမြို့နယ် ရခိုင်ရိုးမတောင်တန်းပေါ်မှာရှိတဲ့နေပူတောင်ကမာဘယ်အလတ်စဉ်ကြောက်ထုတ်လို့မှုစီမံကိန်းကိုစစ်ကောင်စီကပြန်လဲထုတ်ထုတ်ဖို့ပြင်ဆင်နေကြတယ်လို့ဒေသခံတွေကပြောပါရယ်။ VNM နိုင်ငံက SIMCO ကုမ္ပဏီနဲ့စစ်ကောင်စီတို့ကြောက်ထုတ်လို့မှုအပေါ်ခွဲဝေစနစ်စာချုပ်ချုပ်ဆိုဆောင်ရွက်နေပြီဖြစ်ပြီးလုပ်ငန်းတွေအောင်မြင်စွာအကောင့်ထဲပေါ်ဆောင်ရွက်နိုင်ဖို့ကိုလည်းစစ်ကောင်စီလက်အောက်ခံတရံဇာတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကိုယ်စားလှယ်၄ယောက်နဲ့ VNM ကုမ္ပဏီဘက် ကိုစလဲလေးယောက်တို့ကပူတွဲစီမံခန့်ခွဲရေးကော်မတီကိုလည်းဖွဲ့စည်းထားတယ်လို့စစ်ကောင်စီရဲ့ပြောဆောင်စုဝင်ကြီးယုံကနေထုတ်ပြန်ထားပါတယ် အိနေပူတောင်ကအလားစင်မဘဝကြောက်ထုတ်လုပ်မှုကို2012ခုနှစ်မှာစတင်ခဲ့ပြီးဥသိမ့်ဆိုင်အစိုးရက VN ကုမ္ပဏီတစ်ခုဖြစ်တဲ့ SIMCO ကိုနှစ်ပေါင်း20ကြာထုတ်လုပ်ရောင်းချခွင့်ပေးခဲ့ပူပါတယ်နေပူတောင်စီမံကိန်းဟာဒေသခံပြည်သူတွေအတွက်အကျိုးခံစားခွင့်ရရှိတဲ့စီမံကိန်းမဟုတ်တာကြောင့်2013ခုနှစ်ကနေစတင်ပြီး2015ခုနှစ်တိတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဆောင်ရွက်နေသူထောင်နဲ့ချီပြီးတော့တုံးနဲ့အကြကန့်ကွက်ဆန္ဒပြခဲ့ကြပူပါ အေ2018ခုနှစ် NLD အစိုးရခေတ်ကအရေးတွေးညံ့ပြင်းတဲ့အတွက်ရောင်းနှမ်းမဝင်လို့ဆိုပြီးကုမ္ပဏီဘက်က NLD အစိုးရကိုစီမံကိန်းရပ်ဆိုင်းခွင့်တောင်းခံပြီးတော့လုပ်ငန်းကိုတရားဝင်ရပ်နှားထားတာဖြစ်ပါရဲ့ရှင်။နှစ်နှစ်8အကြပြေဆွေးမှုရပ်နှားထားတဲ့မော်လမြိုင်ရန်ကုန်ပြည်တွင်းလေကြောင်းလိုင်းကိုလာမယ့်ဒီဇင်ဘာ၊၅ရက်နေ့ကစပြီးတစ်ပတ်နဲ့ချိမ့်ပြန်လဲပြေဆွေးသွားမယ်လို့စေကောင်စီနဲ့နိစတ်တူတွေကတာဝန်တိုင်းကိုပြောပါရဲ။ Voilà Myanmar Yangon Btwne le Changlai ja ha Covid yoka ne atu khyi de yashimu ne pa la de atwa pye soe mu yet na tha da pye ba de akho kha ma ro Mor Myanmar Yangon Btwne le Changlai ja ko ta pat hlyan တနင်္လာနေ့တောက်ကြနှင့်အတိုင်မှာပြေဆွဲသွားမှာဖြစ်တယ်လို့သိရပါတယ်။မော်လမြိုင်ရန်ကုန်ပြည်တွင်းလေကြောင်းလိုင်းစီးနှင်းလို့တူတယ်အနေနဲ့မော်လမြိုင်မြို့ရှိလေကြောင်းပို့ဆောင်ရေးရုံးမှာဂျိုတင်လက်မှတ်ဝယ်ယူနိုင်တယ်လို့လည်းဆိုပါရတယ်။လက်ရှိမှာခရီးသွားပြည်သူတွေဟာမွန်ပြည်နယ်အတွက်ပဲခူးတိုင်းအဝင်ညောင်ကားရှေရွာနင်းမှာတက်စင်စစ်ဆေးနေတဲ့စစ်ကောင်စီရဲ့ x-ray ဆက်ကြောင့်မော်လမြိုင်ရန်ကုန်ခရီးစဉ်ကိုနှေးဆုံးစေနိုင်ကနေ74နိုင်လောက်ကြအောင်စောင့်ဆိုင်းသွားလာနေရတဲ့အတွက်စကြမှုတွေဖြစ်ပေါ်နေတာပါ။ မော်လမြိုင်လေစိတ်ခါအရင်နှောင်းကတပတ်တကြိမ်တနင်္လာနေ့တိုင်းတိုင်းတာမော်လမြိုင်ရန်ကုန်မော်လမြိုင်ကော့တောင်းခရီးတွေကိုပြေးဆွဲပေးခဲ့တာဖြစ်ပါတယ်အခုနားစင်ခေရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချိန်ည9:15မိနစ်ကနေ9:30အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆက်ပြီးတည်နှောတွေကိုတင်းဆက်ပြီးတော့มาပါရခိုင်ပြည်နယ်မောင်းနှောမြို့နယ်ကြက်ရိုးပြင်ကြေးရွာအုပ်စုကရွာမလူခေါ်တဲ့မု슬လင်ကြေးရွာမှာကြေးရွာဒါအချင်းချင်းစကားများပြီးတင်းနဲ့ပြစ်ခတ်မှုဖြစ်ပွားခဲ့ပါတယ်အဲ့ဒီပြစ်ခတ်မှုတွေမှာတယောက်တန်ရာရရှိသွားလို့စေယုံတင်လိုက်ရပါတယ်ဖြစ်စဉ်အသေးစိတ်ကိုတော့နရိန်ဂျရာတည်နှောဌာနကအေးမြခိုင်ကတည်ပင်ပို့ထားပါတယ်ရှင်တင်းနဲ့ပြစ်ခတ်ခံရသူကတော့ကြက်ရိုးပြင်ကြေးရွာအုပ်စုရွာမမု슬လင်ကြေးရွာကဦးအိန္ဒိယ33နှစ်ဖြစ်ပါတယ် ကိုဒိုနိညာနီလေးနိုင်ခွဲမှာရွာစီအနီနာမှာဈေးဝင်နေတုံးပြစ်ခတ်ခရာသူအူအိန္ဒိယနဲ့အရင်ကလေးကရန်စားရှိတဲ့ငစဂျူးကြီးရွာကပူနီယာခေါ်အာမီဒူလာကပစ်တောတနက်နဲ့ပြစ်ခတ်ခေတာဖြစ်တယ်လို့ဂျီရွာသားတအူးကပြောပါတယ်ကိုဒိုနိညာနီလေးနိုင်ခွဲမှာဖြစ်ကြတာပါသူတို့ကအရင်ကနေစကားများစားရှိတယ်လေ စေးဝဲဘူသွားတယ်ဆိုင်မှာထိုင်နေတာကိုပြစ်တဲ့သူကအပြစ်ခံရသူကိုခေါ်ပြီးအခြေတင်စကားများကြရင်ရင်ဖြစ်ကြတာပေါင်တစ်ချေအပြစ်ခံရတယ်စီးုံတင်ပြီး operation လုပ်လိုက်ရပါတယ်အသက်အန္တရာယ်ဆွေးရစီရတော့မလို့ဘူးလက်ရှိမှာပြစ်ခတ်ခံရသူအိန္ဒိယဆားညာဘက်ဘောင်မှာကြ isan ထိမှန်ပြီးမောင်တော်စေးုံမှာခြေကုတာနေရကပြစ်ခတ်သူဘူနီယကောအာမီဒူလာကတော့ထွက်ပြေးလွတ်မြောက်နေတယ်လို့သိရပါတယ် ဒုနီယော့ခ်အာမီဒူလာဟာဘာလို့တနက်နေ့ပြစ်ခတ်လဲဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူးဒါပေမဲ့သူကအရင်ကဘင်္ဂလားဒေ့ရှ်နိုင်ငံမှာတရားမဝင်သွားရောက်နေထိုင်မှုတွေတရားဖြစ်တယ်လို့တရားခွင့်ကြေးဝါတာတွေကပြောဆိုကြပါသေးတယ်ထွက်ပြေးလွတ်မြောက်နေတဲ့တရားခွင့်ကိုအငြင်းဆုံးဖမ်းဆီးပေးဖို့တတ်ဆံရစီကိုကာယကံရှင်မိသားစုဝင်တွေကတိုင်ကြားထားတယ်လို့လည်းပြောဆိုကြပါသေးတယ် ရှမ် er> းပ pues mm ြည်နယ်မ e ြေ nah ာက်ပိုင်းမူဆယ်မြို့နယ်မှာအခွန်ကိစ္စကြောင့်ပြည်သူတွေစိတ်ဒုက္ခရောက်နေကြပြီ။လက်ရှိမှာလည်းတားအမျိုးသားလူမျိုးရေးတပ်မတော် TNLA ကအခွန်ပေါ်ပြော့တိုးကောက်လာတဲ့အပေါ်ပြည်သူတွေဘလောက်ခက်ခဲနေလဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သားဆိုင်းဟန်လေးကစုံစမ်းထားပြီးတော့ဆိုင်းဆိုင်လင်းကစူးစီးတင်ဆက်ထားပါရစေ။ရှမ်းပြည်မြောက်ပိုင်းမူဆယ်မြို့နယ်မှာတားအပေါင်းအမျိုးသားလူမျိုးရေးတပ်မတော် TNLA တွေကအခွန်တွေကိုပိုပြီးကောက်ယူလာနေပါတဲ့။ အရင်ကဗန်တွေကုမ္ပဏီတွေစီပွားရေးလုပ်ငန်းရှင်တွေမှာအခွင့်အရေးကောက်ယူခဲ့ပေမဲ့ပြေးခဲ့တဲ့အော်တိုဘားလားကဆက်ပြီးတော့တနင်္လာပိုင်းဖွင့်လှစ်ထားတဲ့အင်ဆန်တွေကိုလည်းလိမ့်စာကနေတနစ်ကိုအခွင့်55တင်းပေးဆောင်ရမယ်ဆိုပြီးတော့ပို့ဆောင်လာခဲ့ပါတယ်။တိယန်နန်တဲ့တပ်ဖွဲ့ဟာလမ်းပိတ်ကဈေးဆိုင်ငယ်တွေပါမကြမ်းအခွင့်အရေးကောက်ယူလာနေတယ်လို့မပေးရင်လေဗီဒီယိုတွေကဆိတ်လုံးချုပ်မှုမရှိဘူးလို့မူစယ်မျိုးဒေတာခန့်အမျိုးသမီးတို့အိုးကအခုလိုပြောပါတယ်။ ကတပိုင်းတနအိမ်မှာ၄ရောက်တာဒီနှစ်ပတ်လုံးရောက်နေအပြည့်စင်၅ရက်ရှိဘူးလမ်းပေးဆေးဆိုင်ပြပါမချန်တောင်းတာသူတို့အဲ့လိုအတောင်းကြတော့ကျွန်တော်တို့ကြည့်လို့မပိတ်ရင်လည်းစိတ်မလုံခြုံဘူးပြီးခဲ့တဲ့၂၀၂၇ခုနှစ်မှာတနင်တပိုင်းဖွင့်ထားတဲ့အိမ်ဆိုင်တွေကိုအခွင့်အခွင့်တောင်မျိုးမရှိခဲ့ဘူးလို့စနစ်ကြော်ကြဖွင့်ခဲ့တဲ့သူကဆိုပါတယ် လ씨မှာလည်းပီတူတွေကအခွန်65တိုင်းပေးဆောင်ဖို့အတွက်ခက်ခဲနေပြီးတောင်းတဲ့ဈေးတိုင်းလည်းမပေးနိုင်တဲ့လို့အင်ဆိုင်ဖွင့်ထားတဲ့တူတွေကလည်းအခွန်မပေးဆောင်ရုံအတွက်ထည့်ရတယ်နေမှတာဝန်ရှိတူတွေကိုတောင်းဆိုလိုက်ပါတယ်အခုလိုခက်ခဲတဲ့ကာလကြီးမှာ65တိုင်းပေးဖို့ကဘယ်သူမှမတတ်နိုင်ဘူးလေဒီလောက်မပေးဖို့အခွန်မဆောင်ရဖို့အတွက်တောင်းဆိုချင်ပါတယ် တော်အခွင့်ကိစ္စနဲ့ပတ်သက်ပြီးတော့တရားအမှုဉ်တာလွှံ့မြရည်တက်မတော် TNN A ပြောရေးဆိုခွင့်ရှိသူဗုမူးတာအိုက်ကျော်ကိုဖုံးဆက်တွယ်ခဲ့ပေမဲ့လည်းမရရှိခဲ့ပါဘူးငွေစေမြင့်နဲ့အတွင်းမှာစစ်ကောင်စီတပ်ဖွဲ့နဲ့တိုင်းတာလက်နက်ကင်တပ်ဖွဲ့ဖြစ်တဲ့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တက်မတော် SSP SA တရားအပလောင်အမှုဉ်တာလွှံ့မြရည်တက်မတော် TNN A နဲ့ကချေအမှုဉ်တာလွှတ်လက်ရည်တက်မတော် KIA တို့တွားလာလောက်ရှားတဲ့နယ်မြေဖြစ်ပြီးတိုင်းတာလက်နက်ကင်တပ်ဖွဲ့အလောင်းကိုလည်းပြတူများကအခွင့်ပေးဆောင်နေရပါတယ် လရှိနိုင်ငံရဲ့အခြေအနေနဲ့စစ်ပွားရေးတက်ဆင်းမှုကြောင့်ပြည်သူများစားဝတ်နေရေးခက်ခဲနေတဲ့အခြေအနေလည်းဖြစ်ပါရယ်စစ်ကောင်စီရဲ့ကန့်သက်ချက်တွေကြောင့်မွန်ပြည်နယ်မှာရောဘာဇီနုံဇက်တိုက်ကြဆင်းလာတဲ့အတွက်ရောဘတ်ချအများစုပြိသိမ့်ရမဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့ရောဘတ်ဆိုင်တောင်သူတွေကတန်လွင်ထိုင်းမှုပြောပါရယ်အပြေဇုံကိုတော့ကိုတီဟာကပြောပြထားပါရယ်ရှင် စစ်ကောင်စီဗဟိုဘဏ်ကပို့ကုန်ရငွေ65000000ကျားခိုင်နှုန်းကိုအလုတ်လုတ်ရက်တရားတွင်တတ်မှတ်နှုံးထားတိုင်းမြန်မာကျပ်ငွေနဲ့မဖြစ်မနေလဲလဲရမှန်းဆိုတဲ့ညွှန်ကြားချက်ကြောင့်ရောဘာဈေးနှုန်းဟာတက်တိုက်ကြဆင်းလာတာဖြစ်ပါတယ်။ရောဘာဈေးနှုန်းဟာစစ်ကောင်စီဗဟိုဘဏ်ကညွှန်ကြားချက်မထုတ်မီရောဘာတန်ပေါင်းကို6800လောက်ထိပေါဈေးရှိခဲ့ရာကနေလက်ရှိမှာတော့တန်1100ဝန်းကျင်ထိဈေးနှုန်းကျဆင်းလာတာဖြစ်ပါတယ်။ ရပါချန်ရှင်တူကတော့စစ်ကောင်စီကန်တဲ့ချက်ကြောင့်ရပါဇင်းတို့ဆက်လက်ကြဆင်းလာပါကမချမိကလာအတွင်ရပါချန်အများစုလုပ်ငန်းတွေပိတ်သိမ်းလာရနိုင်တယ်လို့ပြောပါပါတယ်။ကျွန်တော်တို့ကဒီခိုးတဲ့အလုတမာတွေလို့လောက်ပွက်ပေါ်အောင်သူတို့လည်းမိသားစုမလိုက်ဆိုတော့သူတို့စာဝတ်နေရေးအစီအပျော်ကျွန်တော်တို့လည်းအလုပ်ပြင်းကြလာ ው အဲ့ဒါလိုအလုပ်ပြင်းတဲ့အခါကြတော့ခိုးကမရှုံးနေသေးဘူးတော့နောက်ဆုံးအရင်တိုင်းပဲသာပဲကြီးရရင်လည်းကျွန်တော်တို့ကတော့ချက်ပါပဲ။အဲရပါဇင်းကတော့မနှိကက်ဆုံးတော့မရသေးဘူး။ တင်ကြတယ်လို့35ရဲ့ကောင်းကောင်း600အစမ်းပြီး1200လောက်ရတာပေါ့နော်ဒီ minute ဆိုရင်ကျွန်တော်100ကျက်တခါကျွန်တော်သွားတွင်းရ490တထောင်ဒီလောက်ပဲရတယ်ဆယ်အဲ့လိုမျိုးရေခါကြာတော့ကျွန်တော်တို့ွက်ချီမကြိုက်ဘူးပေါ့နော်ဟိုအမြဆုံးအတော့ကို내တယ်အဲကျိုးတော့လုံးဝရှင်းပြီးဟေးဆိုရင်တော့ကျွန်တော်တို့များပါပေါ့ champagne ပါပေါ့နော် စစ်ကောင်စီဗဟုပံကပို့ကုန်ရငွေ65ရာဂိုင်းတော့ငွေအလွတ်လွတ်ရတဲ့ရအတွင်းလဲလဲရမယ်ဆိုတဲ့ညွှန်ကြားချက်ဟာပြီးခဲ့တဲ့နိုဝင်ဘာလ22ရက်နေ့ကစပြီးအစိုးဝယ်မှုလို့ကြေညာပြီးဆယ်ရက်ကြာမှာတော့ Robert Zigoe အတွင်းရောင်းဝယ်ရတဲ့လုပ်ငန်းတွေဖြစ်လာခဲ့တာပါ Robert Longan Shin Du ကလည်းစစ်ကောင်စီကန်တဲ့ချက်ကြောင့် Robert Zigoe တို့ဒီထက်ပိုမှုကြာဆင်လာပါက Robert စီးပွားရေးလုပ်ငန်းတခုလုံးရပ်တန့်သွားနိုင်တယ်လို့တုံတက်တာပါရောင်းဝယ်တော့တော်တော်လေးပါသွားတယ်အခုလောလောဆယ်မှာတော့နိုင်ငံများ6300ပြည့်နေတဲ့အချိန်မှာ သူလုံငွေလေပတ်လို့ရသေးတယ်တကယ်လို့မိုင်းခန့်အများကကိုရလောက်ဖြစ်ဆိုရင်သူရလုံငွေလေပတ်မှုမလို့လားတော့လောက်ရောက်အောင်မထင်တယ်ဘူးကြီးနေမှာဟောပါအဓိကဆိုလို့လေဟောပါဈေးကတကယ်လို့ဒီထက်ဈေးထက်ကြမယ်ဟေးဆိုရင်ဒီထက်ထက်ကြွားနိုင်တယ်ကြက်နဲ့ကြားနိုင်တယ်ထက်လက်ကြွားမယ်ဟေးဆိုလို့ရှိရင်တော့စွေရီအော်တိုရောက်အောင်မလို့ထင်တယ်ဘမနိုင်ငယ်တော့ပါဈေးကတအားအခုဆိုးသွားနေတယ်ဆိုတော့လေ ရဘာတွေဟာစစ်ကောင်စီဘဟုပံညှួချချက်မထွက်ခင်ကတရုတ်နဲ့ထိုင်းနိုင်ငံဘက်ကဝယ်ယူမှုရှိခဲ့ပေမဲ့ညှួချချက်ထွက်လာပြီးနောက်မှာတော့ရဘာဝယ်ယူမှုလုံးဝရပ်တန့်ခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့ရဘာတွေကိုတရုတ်နိုင်ငံဘက်ကအနည်းငယ်ပြန်လဲဝယ်ယူမှုရှိနေပေမဲ့ဈေးနှုန်းလျှော့ချပေးဖို့ဝယ်ယူနေတာကြောင့်အများဝယ်မရှိသလောက်နည်းပါနေတာပါ။တစ်ဖက်မှာတော့ရဘာဆိုင်တောင်သူတွေဟာစစ်တပ်အားနာသိမိနောက်ရဘာသွင်းရသူဈေးနှုန်းလေးစားနေပါမြင့်တက်လာတာ၊လုံသားကားနဲ့အထွေထွေကုန်ကြမ်းဈေးမြင့်တက်နေတာကြောင့်အရှုံးနဲ့ရင်ဆိုင်ရမယ့်အခြေအနေနဲ့ကြုံတွေ့နေရပါတယ်။ မွန်ပြည်နယ်ဟာရဘာဈေးပြူ8က9သိန်းကျော်ရှိတဲ့ပြည်နယ်တစ်ခုဖြစ်ပြီးနိုင်စင်ရဘာတန်ချိန်3သိန်းကျော်ထွက်ရှိသလိုရဘာကန်ဒါကလည်းနိုင်စင်အမေရိကန်ဒေါ်လာ100နဲ့ချီရရှိနေတာဖြစ်ပါတယ်။အခုနောက်ဆက်ရတာကတော့ BNI Radio ရဲ့နိုင်စင်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နိုင်စင်မြမစံတော်ချိန်ည9:15မိနစ်ကနေ คนนายคว่อติ15นาทีจากทุกลื่นตัวมาဖြစ်ပါတယ်ณเส้นไปจ ारे အတွက် Jesus တက်มาတယ်ရှင်